ไอ้ก็เลยโหดย้ายด่าจาไปสรแล้วกูอ่ะไอ้ที่มาโหกูอ่ะกูต้วยได้แท้อ่ะก็ข้องซองข้องซองไม่ผิดชินเลยだแม้โหปะเนาะด่าข้องซองแล้วผิดเลยกูเสียสิทธิ์สรรค์อ่ะได้ดีกว่าผิดไปแม้โหပြောရမယ်ကျွန်တော်ကဝိတ်ကတိတ်မရှိဆိုတော့ဒါကားကြက်ညာသွားတယ်ထင်တယ်ဒါပေမဲ့အခုပြန်တင်ရတော့မယ်ဆိုတော့လည်းပျော့တာပေါ့အခုရလေနောက်ဆုတ်သွားမယ်ဆိုတော့လည်းဒါပုံမှန်ပါအဲ့တော့အဲ့ဒါကပြောဆိုဆိုရည်ဆိုတာကဟိုကြောင့်ဆိုရည်ကပါလားခေါင်းဆောင်ဆိုတော့တာဝန်ရှိရအတွက်ဆိုရည်အာခေါင်းဆောင်နေတဲ့တာဝန်ရှိတော့ကြဟိုပေါ့နော်လူမဝင်ပါတယ်ပါတယ်ပေါ့နော်ဒီပထမဆုံးအဲဒီခေါင်းဆောင်နေတဲ့ရိုက်ထားတဲ့ကားကိုအဲ့ဒါတော့ပဲဆိုရင်လာပါကျွန်တော်တော့ဟိုကိုတျိုးဆောင်ပိုင်းရောဒီကားပိုင်းရောဒါကျွန်တော်ရှုံးကြည့်ပါလေဟုတ်တယ်ဗာဒါအခြေခံရောခစ်ပတ်ရောပေါ့နော်ဟိုအချစ်ကိုယူတွတ်တာရောယူတွတ်တဲ့ပုံစံရေပြီးလို့ရှိရင်အဲတဆူထိုးလုံးမိရလေဟုတ်ဥစ္စာကဒါကဆူဆူလေးလားအာကဆူဆူရဲ့ကဆူဆူတော့ဆိုးတယ်ဗျဘယ်လိုပြောလဲဆိုတော့အာချစ်တာတော့အရင်ချစ်တဲ့တာပေါ့နော်ဟိုအဲ့အချစ်ကနေပြီးတော့ဖြစ်ချင်တာဖြစ်သွားမထိန်နိုင်ပဲねအဲ့လိုအပိုးကြီးရွယ်ကြီးကိုဒီတယောက်ကိုဒီတယောက်ပဲဆွဆွဲမြဲချစ်သွားတော့ဟုတ်ဆူကိုရန်ချစ်ကလည်းကောင်းပြီဟုတ်တယ်အပြမအဲ့လိုယူမှုချစ်တာပါအပြမလည်းချစ်တယ်ယူဒါပေမဲ့အဲ့လိုကြီးတက်တက်လုံးထီတော့ဒါဘို့လို့ပေါ့နော်မရှိတော့တဲ့သူတယောက်ကိုဒီစကားထဲမှာကျတော့အဲ့လိုတော့ပဲအသက်ဆက်ရှင်သွားပါပေါ့နော်ကျန်တဲ့မိသားစုတွေပါလေနဲ့မကြည့်ကျွန်တော်ဆိုတော့အပြင်မှာချစ်တော့အရန်ချစ်တဲ့တဲ့ထင်မှာပါတယ်ဒါပေမဲ့ကျွန်တော်ရဲ့မိသားစုရှိတယ်ကျွန်တော်ရဲ့နောက်မှာတကယ်ချင်းနေရှိရဆိုတော့ဒါသူတို့ပြန်ကြည့်ရင်ပြီးတော့ဘောကိုကောင်းအောင်နေထိုင်သွားမယ်ပေါ့ဘောကတော့ပြက်ခတ်ပြီးတော့အဲဘောတစ်ခုလုံးအော်ပြက်ခတ်ပြီးတော့မချစ်ရဲဘူးပေါ့နော်မဟုတ်ဘူးဗျာနန်းစုမေကျွန်တော်ရောက်ခွန်ပါရောက်ခွန်ပါရောက်ခွန်တာကဲရီပြောရတယ်တိတ်ပြောရဲကိုကအဲ့ချက်မှလည်းအကြောက်ကာရိုက်တာဆိုတော့သူကနည်းနည်းလေအဲ့လိုပေါ့ခတ်ထန်တယ်ပြီးရင်ပြန်ပြီးချိုးတယ်အဲ့လိုပုံစံဆိုတော့ညနေနေလေးပဲမရောက်ခွန်မှတအပြင်းပါလို့ပေါ့အပြင်းပါလို့သူနဲ့ရမ်းဆုံတယ်အခုအိုက်ကားရှိရနောက်တစ်တကားရှိသေးတယ်အဲ့အစိန်သေးရပဲဟိုဥရုမာရဆောင်နတ်စုနဲ့ပဲဟုတ်အဲ့ဒါလည်းအဲသူနဲ့ကျွန်တော်လင်မယားပဲအဲလင်မယားဆက်လေးပဲဥရုမာရဆောင်အပြင်းရှင်းပါလည်းဆုံတယ်အာအပေးယူဆို तू ကဝါရင်နော်နော်ဝါရင်ပေါ့နော်ရှင်းပါ MTV ရိုက်တော့နည်းနည်းရှိန်တယ်အဲ့နောက်ပိုင်းကျသူလည်းနည်းနည်းလေးသူနဲ့ကျွန်တော်နဲ့ဟိုဘောနော်အပေးယူမြရပါဘောသူကဒီလိုဒီလိုလုံးလိုက်မယ်ဒီလိုလုံးလိုက်မယ်ဆိုတော့အဲအဲ့လိုညှိပြီးတော့အဲစုံတာလည်းတစ်ကား၃ကားရှိသွားတယ်ဆိုတော့အဆင်ပြေပါအာကျွန်တော်ပြေးသေးကြီးဘောနော်ဒါအခုဆိုရင်ဒါ share ပေးကြရပါဘောနော် share ပေးကြရဟိုအခုနောက်ဆုတ်သွားပြီမဲ့လေဒါချင်းနေပြန်ကောင်းတဲ့အခါပြန်တင်ပါမယ်ဆိုတော့ပြန်အားပေးပါအောင်လို့ကျွန်တော်ပြောချင်ပါတယ်